อ่าแล้วก็ตัวเรียกที่โอ้คันเซกับพายุพายเพี้ยนอยู่นะพายุพายสุดเลยเนี่ยมาตัวเรียกคันเซไลน์เนี่ยไลน์ไม่ไลน์จำนวนพายุจ้าเนี่ยเราจำนวนพายุเอามาเช็คคันเซซีอยู่ตัวเนี่ยกาบาอยู่ฮะตัวเช็คคันเซซีก็มามาเลยด้วยทุเรียกคันเซซีอยู่ตัวทายาวละถ้าจำนวนเลยตัวใต้ไข่ไรอะไรมิวไรมิวไรอ่ะเรากูไปสอบไปเลยอะไรไม่ใช่หรอแล้วจำนวนจำนวนเรามิวเต็งใจป่วยดีดีเลยละตัวมาถ้าปีเราจำนวนมียาบุชีไหมโอเคไหมมิวตัดต่อมียามาเนี่ยအားလုံးပဲမင်္ဂလာပါမြန်မာပြည်အလဲပိုင်းမြို့ချို့ကိုပါဒီနှစ်ပထမလေးလပတ်အတွင်းမြို့သိမ်းတိုက်ပွဲတွေဆင်နွှဲလာနိုင်ကြောင်း CDM ဘိုကြီးလင်းထက်နိုင်ကခန့်မှန်းပြောဆိုလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ရှမ်းမြောက်မှာဖြစ်ပွားနေတဲ့တသုံးရနှစ်ခုဆစ်စင်ရေးမှာတက်ပြက်တီအထိရင်ဆိုင်နေရတဲ့စစ်ကောင်စီရဲ့လက်ရှိအခြေအနေဟာဖွဲ့စည်းပုံပြက်တီအထိဖြစ်ပွားနေတယ်လို့တက်တွင်းပဋိပက္ခတွေနဲ့တက်တွင်းအချင်းပြက်ချစားမှုတွေနဲ့ပါတပါးရဲရင်ဆိုင်နေရပြီးဒါကိုအချင်းတို့အတွင်းပြုပြင်ပြောင်းလဲနိုင်ဖို့ဆိုတာလည်းမဖြစ်နိုင်တော့သည့်အတွက်ဒီနှစ်ပထမလေးလပတ်အတွင်းမှာရခိုင်ပြည်နယ်အလဲပိုင်းကတပ်စခန်းတွေနဲ့နိုင်ငံတောင်ပိုင်းကတပ်စခန်းတွေပါရှမ်းမြောက်ပိုင်းမှာဖြစ်ခဲ့သည့်ပုံစံမျိုးဖြစ်လာနိုင်ပြီးနိုင်ငံအလဲပိုင်းမှာလည်းမျိုးသိမ်းတိုက်ပွဲတွေဖြစ်လာနိုင်ကြောင်း CDM ဘိုကြီးလင်းထက်အောင်ကခန့်မှန်းသုံးသပ်ပြသွားသည်မူအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါရယ်ခင်ဗျ။အဲ့မှာကျွန်တော်သိတယ်လို့ပေါ့နော်စစ်တပ်မှာအခုအချိန်ခေါင်းဆောင်နေတဲ့စစ်ခေါင်းဆောင်နေသည်ဟုတ်လား။အေးမိသားစုဝင်တွေရဲ့ဟိုအသက်အန္တရာယ်ကိုဟိုစိုးရိမ်ရတဲ့အတွက်မင်းတို့ကောင်တွေတက်ဆုတ်လာခဲ့လိုက်ပါဆိုပြီးတော့ပြောတဲ့စစ်ဗိုလ်ချုပ်ကျွန်တော်မကြားဘူးအဲ့လိုမျိုးပေါ့နော်အောက်ခြေစစ်သားမိသားစုဝင်တွေကိုညှတာတဲ့စစ်ဗိုလ်ချုပ်မျိုးကျွန်တော်တို့မတွေ့ဘူးပေါ့နော်အဲ့လိုမျိုးကလည်းအခုအချိန်မှာမရှိနိုင်ဘူးပေါ့နော်တေချာတို့ကတော့တို့တို့ဒီနေမည်မဆုံးရှုံးအောင်ဒီနောက်ဆုံးအချိန်တွေတို့ခံတိုက်ခိုင်းပါမယ်ပေါ့နော်အဲ့တော့ကျွန်တော်ဟိုတစ်ခါလေတို့ခွာစစ်ဆင်လိုက်ရတယ်တက်ဆုတ်လိုက်ရတယ်ဆိုတော့ဟိုအခြေအနေတွေဒီမြေပြင်တက်မှုတွေကအမိတ်မနာခံတော့ပဲနဲ့ပေါ့နော်ဟိုမရတော့ငါတို့တော့တက်ကိုစုတ်မရမယ်ဆိုတော့မြေပြင်တက်မှုတွေဆုံးဖြတ်ချက်ကြောက်လာစုတ်လိုက်ရတဲ့ပုံမျိုးလိုပဲကျွန်တော်တို့ထင်တယ်အခုအချိန်ဒီသူတို့ရဲ့ဟိုပေါ့နော်ခွာစစ်တောင်မှမဟုတ်ပါဘူးဒါလက်နက်ချအညံ့ခံတဲ့သဘောတရားတစ်ခုဒါဖြစ်တယ်လို့ပဲကျွန်တော်တို့ပြောချင်တယ်ဟုတ်ဟုတ်ဟုတ်အခုရှမ်းမြောက်ဟို MNDAA DNA လေးပေါ့ဗျာဒီဘက်ရခိုင် AA ပေါ့ဒီဒေသမှာတော့မလွယ်ပါဘူးသူတို့ရှင်းတယ်များအကုန်ကြားဖို့ပဲရှိတယ်ကျွန်တော်တို့ခုနကပြောတဲ့စကိုင်းကတချို့မျိုးတွေပြန်တိုက်တာတို့ခုနကကောလင်းတို့ဗျာဟိုဘက်ဝန်တော်နဲ့လက်နက်ကြီးတာလမ်းထူတာရှိတယ်ကျွန်တော်ဘယ်လိုပြောမလဲကြားပြီးသားစခန်းကိုပြန်တိုက်ဖို့တော့မစဉ်းစားနဲ့တော့ဘူးနော်ကြာနေတဲ့စခန်းကိုကာဖို့ကိုမလွယ်ဘူးထင်တယ်အဲ့လိုပြောနိုင်မလားဘယ်လိုရှိတယ်ပြောလို့ရမလဲသူတို့ပြန်တိုက်ယူဖို့ကတော့အခုချိန်လုံးဝမဖြစ်နိုင်တော့ဘူးဘာလို့လဲဆိုတော့သူတို့ရဲ့ဒီဆုံးရှုံးသွားတဲ့ဟိုနော်ဟိုနယ်မြေဒေသတွေကရင်ဆိုင်နေရတဲ့ကျွန်တော်တို့တော်လှန်ရေးတပ်တွေရဲ့အခြေအနေကသူတို့ချက်ချင်းပြန်တိုက်ယူလို့ရတဲ့အနေအထားတွေမဟုတ်တော့ဟိုမှာ AA ပဲဖြစ်ပါစေဟုတ်လားဟိုကျွန်တော်တို့ KIA ပဲဖြစ်ပါစေ။ကျွန်တော်ပြော KIA နဲ့ကျွန်တော်တို့ PDF ပူးပေါင်းတက်တယ်ပဲဖြစ်ပါစေ။ကျွန်တော်တို့ညီတော်မဟာမိတ်၃ဘွဲ့နဲ့မဟာမိတ်တပ်ဖွဲ့တွေနဲ့ကျွန်တော်တို့ PDF တပ်ဖွဲ့တွေပူးပေါင်းတက်တယ်ပဲဖြစ်ပါစေ။အားလုံးကကျွန်တော်တို့ online တက်တွေရဲ့အခြေအနေကအခုချိန်မှာကျွန်တော်မြင်တာနေရာဒေသအတီးတီးမှာတပ်ပေါင်းစုပုံစံမျိုးတွေဖြစ်နေပြီလို့ကျွန်တော်ထင်တယ်။ဟိုကျွန်တော်အနေနဲ့ကတော့မြင်မိတယ်ပေါ့နော်။ဒါတချို့နေရာတွေမှာတော့တပ်ပေါင်းစုစနစ်ဟိုပါပေါ့နော်။ဟိုအခြေအနေတစ်ခုကိုကျွန်တော်တို့မရောက်နိုင်သေးပေမဲ့ကျွန်တော်တို့အခုလောတဲ့စစ်ကောင်စီရဲ့စစ်အကြီးအကျယ်ရှုံးနေတဲ့နေရာတွေမှာတော့တပ်ပေါင်းစုဆိုတဲ့ပုံစံမျိုးတစ်ခုကိုကျွန်တော်တို့ဟိုမြင်နေရတဲ့သဘောတရားလို့တော့ကျွန်တော်တို့ထင်တယ်ဒီအခြေအနေတွေကြောင့်လည်းစစ်တပ်အနေနဲ့လုံးဝကိုပြန်မရှင်နိုင်တဲ့အခြေအနေတစ်ခုလို့ကျွန်တော်ပြောပါမယ်ပေါ့နော်အဲ့ဒါကြောင့်လို့ကျွန်တော်ကတော့ဟိုအခုချိန်မှာစစ်တပ်တွေတို့ဆုံးရှုံးသွားတဲ့နယ်မြေတွေကိုပြန်တိုက်ဖို့တဲ့အဲ့နယ်မြေတွေကနေပြီးတော့ထပ်ပြီးတော့မပေးရရေးဟိုဒါတို့အဓိကထားပြီးတော့စဉ်းစားနေရတဲ့အခြေအနေလို့ကျွန်တော်ကတော့ထင်တယ်ဗျဟုတ်ကဲ့ဆိုတော့အခုအဲ့လိုပေါ့နော်ခုနကလောက်ကန်ကိုခွာပြီးတော့လာရှုံးမှပြတ်ခံတော့ဗျာဆိုတော့အခုကဒီနေ့ကျွန်တော် local သတင်းတွေမှာတွေ့တာလာရှုံးကတော့မှကျွန်တော် UN organization တွေက UN တို့ NGO တို့လာရှုံးနေထွက်နေပြီလို့ကြားရတယ်ဗျဆိုတော့အခါကျတော့လာရှုံးလည်းခြေနေတော့တိတ်မကောင်းနေဆက်ပြောတယ်ဗျာအဲ့တော့ကျွန်တော်ဆိုတာဘယ်လိုပြောမလဲဆိုတော့ဟိုဒီအဲ့လိုမြင်နေရတာပေါ့နော်ဒီဘက်မှာရှမ်းမြောက်မှာမြင်ရတယ်အေးမှာလည်းဟိုဒီစကိုင်းတွေထပ်ကြဖို့ရှိတယ်ဗျာကချင်ဒေသစကိုင်းမှာလည်းကြဖို့ရှိတယ်ဒီဘက်ကရင်နေပေါ့နော်ချင်းမှာလည်းမျိုးတွေသေးတာဗျာဒီဘက်ကရင်နေကရင်ကလည်းမျိုးတွေသေးနေတဲ့ခါကျတော့ဘယ်လိုကျွန်တော်တို့ကစစ်ကောက်တီရှုံးနေပြီလို့တော့ပြောလို့မရသေးဘူးရှင်ဘယ်လိုများပြောချင်တယ်ဗျာအဲ့ဒါအပြည့်အဝရှုံးနေပြီလို့တော့ကျွန်တော်တို့ပြောလို့တော့မရသေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုအခုချိန်မှာဟိုကျွန်တော်တို့ဟိုတော်လန်ရေးရဲ့စီးရေးချင်းတွေကနေရာဒေသဘောင်းတော်ကနေပြီးတော့ဟိုတိုက်နေတော့ညာလေနေရာဒေတာပေါင်းတော့မှာအခုလိုမျိုးခိုင်ခိုင်ပါးမဖြစ်နိုင်သေးဘူးပေါ့နော်အဲအဲကြောင့်လို့လေဟိုကျွန်တော်တို့ကလည်းအားနည်းချက်တွေရှိပါသေးတယ်တွန်လိုင်းတက်တွေမှာကျွန်တော်ပြောကြောင်မြင်ဟိုပါတော့သုံးသပ်မိသလားကျွန်တော်တို့တွန်လိုင်းတက်တွေမှာလည်းတချို့နေရာမှာအားနည်းချက်တွေရှိသေးတယ်အဲ့တော့ကြောင့်စစ်ကောင်စီအလုံးလုံးရှုံးနေပြီလို့ကျွန်တော်ပြောလို့မရပဲပြောလို့တော့မရသေးဘူးပေါ့နော်ဒါပေမဲ့ဟိုကျွန်တော်ကတော့ဒါကိုခဏပြောပြတယ်ပေါ့နော်ဘာလဲဆိုတော့တခါကြောင့်ကျွန်တော်တို့ကဟိုစစ်တက်ကိုသွားတိုက်ဖို့ပဲလို့လားစစ်တက်ကိုသွားတိုက်ဖို့ပဲလို့လားဒီစစ်တက်ရဲ့အခြေအနေဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီတက်တုံညာနှစ်ကစစ်စင်ရေးမှာကျွန်တော်တို့ကောင်းကောင်းမြင်နေခဲ့ရတယ်ကျွန်တော်တို့2022 23မှာလေကျွန်တော်တို့ဟိုဒါတွေကိုမြင်နေရစစ်တက်ဒီဟိုစွမ်းရည်ကြဆင်းနေအဓိကတော့သူတို့မှာလေးချင်ရေးစွမ်းရည်မရှိဘူးအဲနောက်ပြီးတော့စီရေးစွမ်းရည်မရှိဘူးပြည်သူလူထုထောက်ခံမှုမရှိကြတော့စီယုံရေးစွမ်းရည်ကြဆင်းနေတယ်ဘောတော့ဒါတွေကဟိုနောက်ပြီးတော့အုပ်ချုပ်ရေးစွမ်းရည်မှာလည်းသူတို့တော်တော်လေးကိုဖျူဖျဲဖြစ်နေကြအောင်လေကျွန်တော်တို့တွားပြီးတော့တွေ့ရတယ်ဘောတော့ဥမာဟိုဟိုအမှုခင်းတွေများလာတာကြီးကျွန်တော်တို့တွေ့ရတယ်အုပ်ချုပ်ရေးစွမ်းရည်မှာဆိုလေသူတို့အချင်းချင်းကြားဘောတော့အခုလိုမျိုးဟိုလက်နက်ချအငြင်းခံမှုပုံစံမျိုးတွေအမိတ်မနာခံမှုတွေတက်ဆုံခွာမှုတွေဒီလိုမျိုးပုံစံမျိုးတွေကတစ်ဖြည်းဖြည်းကိုပို့များလာတဲ့ပုံစံကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့ဘောတော့စစ်ကောင်စီကစစ်တော်မရှုံးမိမယ်အလုံးစုံတော့မရှုံးမိမယ်သူတို့တက်ထဲမှာ
ဖွဲ့စည်းပုံကတော့တော်တော်လေးကိုပြက်စီးနေပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဓိကဟိုဓာရီကိုလိုက်ပြီးတော့ဟိုပြန်ပြီးတော့ခိုင်ခိုင်မာမာဖြစ်အောင်စနစ်တကျချက်ချင်းပြန်ပြီးတော့ဟိုလုံနိုင်တဲ့အခြေအနေကတော့စစ်ကောင်စီမှာအဲ့ဒီအခြေအနေကတော့ဒီစစ်တပ်ရဲ့ဟိုလက်ရှိပေါ့နော်ဟိုဦးစီးခေါင်းဆောင်နေတဲ့ဒီစစ်ကောင်းဆောင်တွေပါတော့အဲ့ဒီအခြေအနေကတော့လုံးဝမရှိတာဘူးလို့ကျွန်တော်တို့ကောင်းကောင်းတွေ့နေရပါဘာဖြစ်လို့လဲဆိုတော့ဟိုမှာဟိုသူတို့ရဲ့လောက်ရက်ဒီဟိုပါတော့မြေပြင်ကစစ်တီတွေကိုသူတို့ရဲ့စစ်သားတွေကိုအတက်စေနိုင်မဲ့လောက်ရက်ကိုကျွန်တော်တို့အခုချိန်ကြီးကျွန်တော်တို့မတွေ့ရဘူးပေါ့နော်အဲဒါကသူတို့ရဲ့စစ်တပ်ကိုသူတို့စိတ်တဲ့အဲတခြားတော့ပေါ့နော်စွမ်းရည်တွေပြန်ပြီးတော့မြင်မားစေနိုင်အောင်ပြန်လုပ်နိုင်တဲ့အခြေအချင်းဒီကောင်းဆောင်တွေမှမရှိဘူးဒါကြောင့်မလို့ဒီစစ်တပ်ကရှုံးနေပြီအလုံးစုံရှုံးနေပြီလို့ကျွန်တော်တို့ပြောလို့မရတော့ညာလေစစ်တပ်ကျွန်တော်တို့ရဲ့တိုက်ခိုက်မှုတွေကြောင့်စစ်တပ်ဟာတော်တော်လေးကိုဟိုအထိနာသွားပြီလို့ပြောလို့ရတယ်ရှုံးစားပြုနေကိုလားရှုံးတဲ့လမ်းကိုရောက်စားရှုပ်တဲ့လမ်းပေါ်စားရှောင်းနေပြီပေါ့အဲ့လိုပြောအောင်ကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ဒါကျွန်တော်တို့အောက်တိုဘာ29ပဲเนาะအခု2လကျော်ကျော်လေးတိကျညာ2ခွန်မှာမြင်ရတော့ပေါ့နော်အရင်တော့တိုက်နေတိတ်မမြင်ရဘူးအခုကတော့ပြုံကနေပြုတ်ကျသွားတာကျွန်တော်မြင်ရတယ်အဲ့တော့အခု2024ကျွန်တော်တို့တပတ်ရှိပေါ့ဆိုတော့2024ရဲ့ပထမ4လပေါ့နော်ထဲမှာအရှေ့ကဒီရှေ့ကဆက်ပတ်မှာပေါ့ဆိုတော့တော်တော်ကြီးကိုစစ်တပ်ပြုတ်ပြုတ်ပြည့်သွားနိုင်တယ်ဆိုပြီးတော့ပြောနေကြတယ်ဗျ2024လေးလာလောက်ဘယ်လိုလို့စီးရအောင်ပေါ့နော်ကျွန်တော်တို့ဘယ်လိုများမှန်းလို့ရအဲကျွန်တော်ကတော့ဒီဟိုရှမ်းမြောင်စစ်မျက်နှာမှာလဲတခြားတော့ကျွန်တော်တို့ဟုတ်ပါတော့ဟိုကျွန်တော်တို့ဟို TNL ဘက်ကစစ်မျက်နှာတွေမှာဒီထက်ပိုကောင်းတဲ့ရလက်တွေထပ်ဖန်တည်နိုင်တယ်ဥပမာရခိုင်လိုစစ်မျက်နှာတွေမှာလဲအဲအေတပ်ဖွဲ့တွေအနေနဲ့ဒီလိုမျိုးပေါ့နော်ရှမ်းမြောင်လိုမျိုးဖြစ်စင်နေထပ်ပြီးတော့ဖန်တည်နိုင်မယ်လို့တော့ဟိုကျွန်တော်ထင်တယ်အဲနောက်ပြီးတော့ဒီဟိုပါတော့ကျွန်တော်တို့အလဲပိုင်းဘက်မှာလဲအဲကျွန်တော်တို့အဲဟိုမျိုးသိန်းတာတွေနောက်ပြီးတောင်ပိုင်းမှာဆိုလဲကျွန်တော်တို့ဥပမာဟိုရွှေချင်းကြောက်ကြီးအဲ့လိုပေါ့နော်အဲ့လိုဘက်ချမ်းတွေမှာနောက်ထပ်ဟိုဘာလို့ဟိုတော်လိုင်းဘက်တွေကနေပြီးတိုက်ခိုက်သိမ့်ပတ်မှုပုံစံတွေကိုကျွန်တော်တို့ထပ်ပြီးတော့တွေ့ရလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘာလို့ဒါကိုကျွန်တော်ကပြောလဲဆိုတော့လက်ရှိအဲ့နေရာတွေဟာကျွန်တော်တို့စီရေးရတော်တော်အရှိန်မြင့်နေတဲ့ဥစ္စာလို့ပြောလိုက်ရ။အဲ့တော့တော်လိုင်းတက်တွေကအစီရေးအရှိန်ကိုတို့ကတော့အကြခံလို့မရဘူးဘာလို့ဒီစီရေးအရှိန်ကကျွန်တော်တို့ဆက်သွားမှရအောင်။ဘာလို့လဲဆိုတော့တစ်ဖက်တက်ကဒီစီရေးအရှိန်ကြောင့်ပြပြတလဲလဲကိုဖြစ်နေပြီနော်။ဟိုမှာလေရင်ဆိုရင်လေရင်ပြစ်ကူဆိုရင်နေရာတိုင်းမပေးနိုင်တော့ဘူး။နောက်ပြီးတော့တို့ရဲ့ဒီဟိုခန်းစစ်ကဖျူဖျဲဖြစ်နေပြီနော်။ဖျူဖျဲဆိုတဲ့နေရာမှာတို့ရဲ့ခန်းစစ်လိုင်းတွေတလိုင်းပြီးတလိုင်းအဲကျွန်တော်တို့ပြိုကြနေတော့ကျွန်တော်တို့ပြရအောင်ဟုတ်လားရှေ့ခန့်စစ်သေးကိုတို့တို့အနေနဲ့ကာဘာယူရဆိုရှေ့ခန့်စစ်သေးကမမာလဲတော့ဒုတိယခန့်စစ်သေးကိုတို့ထက်ရောက်လာဒါကြောင့်မလို့လေတို့တို့အတိုက်ခံလိုက်ရတယ်မြို့တိုင်းမြို့တိုင်းဟာနောက်ကိုပဲဆော့ဆုတ်ပေးလိုက်ရတာပဲရှိတော့အဲ့တော့ကျွန်တော်ကတော့မြို့သိမ်းတိုက်ပွဲတွေဒီလေးလအတွင်းမှာထပ်ပြီးတော့ကျွန်တော်တို့မြင်ရဖို့ရှိမယ်လို့ထင်တယ်မြို့တော်တော်များများမှာမြင်ရဖို့ရှိမယ်လို့ထင်တယ်ဥပမာတော့ဟိုပါတော့မြို့ကြီးပြားကြီးတွေမဟုတ်တော့ညာလဲပါတော့အဲဒီအခုလိုမျိုးဟိုတော်လိုင်းတက်ဖွဲ့တွေအနည်းသက်ဆုံးဘူးပေါ့နော်မြို့တွေကိုတော်လိုင်းတက်ဖွဲ့တွေအနေနဲ့တကယ်တမ်းကြိုးစားတိုက်ယူမယ်ဆိုရင်တော့ရနိုင်ခြေကတော့ပိုများပြီးတော့ကျွန်တော်တို့အဲ့လိုမျိုးသိမ်းတိုက်ပွဲကြီးခက်ဆက်ဆိတ်ကိုကျွန်တော်တို့မြင်ရဖို့ရှိမယ်လို့တော့ကျွန်တော်ခံမှန်းနေဗျဒီပထမလေးလမှာပေါ့နော်ဟုတ်ကဲ့ဒီပထမလေးလမှာကျွန်တော်မျိုးသိမ်းတိုက်ပွဲကြီးတစ်ဆက်တစ်ဆက်တည်းပေါ့နော်နည်းနည်းလေးတစ်ဆက်တစ်ဆက်တည်းဖြစ်ဖို့လို့ဖြစ်လာမယ်လို့ထင်ရတာပေါ့နောက်ဟိုနောက်ကျွန်တော်မေးချင်တာကတော့အရင်အင်တာဗျူးမှာလည်းကျွန်တော်ပြောပြပါလိုက်ဗျာဒီ narration ပေါ့နော်အရင်တည်းကကျွန်တော်တော်လိုင်းဟိုလောလိုက်ရောက်ပြီးတဲ့စတားကိုပြင်းပြစ်တွေဖြစ်ခဲ့တယ်ပေါ့နော်ရှင်းတယ်ဖြစ်တယ်နှိမ့်နေအများမရှိဘူးနောက်ဆိုတော့စတားပဲပြတ်ပြတ်နေတယ်ဆိုတော့ဇလန်ပေါ့ဇလန်ဟောင်းပေါ့အဲ့ဒါတော့လို့ပါပြောင်းသွားပြီလို့ပြောလို့ရတာပေါ့အခုဒီချိန်မှာကျွန်တော်အဲ့လိုပြောလိုက်အဲဒါကတော့လုံးဝပြောင်းသွားပါပြီအဲအဥ္စာကြီးကလုံးဝမဖြစ်နိုင်တော့လက်ရှိစစ်တပ်ရဲ့အခြေအနေအနေအထားအရာကိုဟိုလုံးဝမဖြစ်နိုင်တော့ဘူးပေါ့နော်နောက်ပြီးတော့အဲဒီစစ်တပ်မှာဟိုပါပေါ့နော်သူတို့ရဲ့ဒီဟိုကျွန်တော်ရှိမှလည်းဖြစ်ခဲ့ရပေါ့နော်သူတို့ရဲ့ဒီစိတ်ထဲအရာကိုပြန်လည်မြင့်တင်ပေးနိုင်မယ်မြေပြင်တပ်မှုတွေနောက်ပြီးတော့ခေါင်းဆောင်တွေအဲခေါင်းဆောင်တွေမရှိတော့ဘူးပေါ့နော်နောက်ပြီးတော့အရင်တော့ဆိုကျွန်တော်သိတာလေဗျဟိုစစ်မျက်နှာတစ်ခုတည်းကိုရင်ဆိုင်နေရတဲ့အချိန်မှာအဲတနိုင်ငံလုံးကဂျန်နက်တက်တွေရဲ့အားပေးမှုတွေထောက်ခံမှုတွေနောက်ပြီးသူတို့ရဲ့အားပေးထောက်ခံမှုတွေအများကြီးရရှိခဲ့တာအခုချိန်ကျတော့အဲဥစ္စာကလုံးဝမရဘူးတို့အစိတ်တက်တခုကလုံးဝကြာဆင်းသွားပြီပေါ့အခုဒီဟိုကျွန်တော်တို့ဒီတစ်တုံညာနှစ်ခုစစ်စင်ရေးနဲ့အတူစစ်တက်တွင်ကနေပြီးတော့ကျွန်တော်တို့ဆုတ်ခွာသူတွေတဖြည်းဖြည်းများလာဆုတ်ခွာသူဆိုတော့ကျွန်တော်တို့စစ်မြေပြင်တွေမှာလက်နက်ချအညာခံသူမဟုတ်ပဲဒီမျိုးပေါ်တက်တွေကပါဟိုတော့ကျွန်တော်တို့စီဒီအမ်ဝင်ကျင်တယ်စီဒီအမ်ဝင်ကျင်တယ်ဆိုပြီးတော့ဆုတ်ခွာသူတွေကျွန်တော်တို့တဖြည်းဖြည်းများလာတယ်ရဲတွေဆိုလည်းအဲ့လိုမျိုးဟိုလက်နက်တွေယူလာပြီးတော့ကျွန်တော်တို့ဆုတ်ခွာသူတွေတဖြည်းဖြည်းများလာဒီဟာဒေတာပေါင်းတော့ပါပေါ့နော်ဒါဟာပြောရမယ်ဆိုရင်တော့သူတို့ရဲ့ AR ဟာပြုံးတိလာပြီစိတ်တက်အင်အားဟာကျွန်တော်တို့ကြာဆင်းနေပြီအရင်ကဆိုရင်တော့ကျွန်တော်စစ်တပ်တွေမှာကျွန်တော်တို့ဟိုတင်နေနေပါတယ်တက်ပြီးတော့မြန်မာစစ်တပ်ကိုတင်ကန်းတာတွေမှာဆိုအနည်းငယ်စိတ်တပ်ရဟိုကောင်းမွန်လေးရရှိတော့အခုကပြောင်းပြန်ဖြစ်သွားပြီပေါ့နော်အဲဟိုသူတို့စစ်တပ်တွေမှာပြန်တရားပါပြန်သူစိတ်တပ်ရကောင်းမွန်လေးရရှိမိမိတက်အနေနဲ့စိတ်တပ်ကြဆင်းလေးရရှိတော့အဲ့လိုအနေအထားကိုလုံးဝဖြစ်သွားပြီပေါ့နော်နောက်ပြီးတော့သူတို့အနေနဲ့ကလုံးဝအခုချိန်မှာတိုက်စစ်ကိုသူတို့လုံးဝစဉ်းစားလို့မရတော့တိုက်စစ်ဆိုတဲ့နေရာတံပြန်တိုက်စစ်တို့ပါလို့ဆိုတော့သူတို့လုံးဝစဉ်းစားတော့သူတို့ရဲ့အခုချိန်စဉ်းစားရပါလိမ့်သူတို့ရဲ့ခံစစ်ကိုပဲသူတို့စဉ်းစားနေရတဲ့အခြေအခုလက်ရှိတဲ့အဲ့အခြေအနေကိုပဲသူတို့ပြင်ဆင်နေရတာပေါ့နော်အခုဆိုရင်ဟိုသူတို့တက်တည်းရဖျို့ဖျဲဖြစ်ဖို့ကဒီနေ့ဆိုရင်အဲကျွန်တော်တို့လောက်ကင်ပါဆိုရင်ကျွန်တော်တို့ဟိုစားကတွေရတက်မာတွေရသွားပြီးတော့ပူးထားတာကိုကျွန်တော်တို့ဥပမာစားကစနစ်ဆိုရင်အဲကျွန်တော်တို့ concrete ကစားကခါပေါ့နော်အဲစားကခါဆိုရင်အဲကျွန်တော်တို့ဟိုဘာလို့ရှိပြီကျွန်တော်တို့ဒီအာနာမသိငယ်နေရစားကစနစ်ကကျွန်တော်ဟိုကမှတ်မိတလောက်ပေါ့နော်2018 2019လောက်တည်းကအရှမ်းမြောက်ပဲရောက်နေတာပေါ့နော်၄-၅နှစ်မကတော့ဘူးပေါ့နော်သူတို့အဲတချို့တက်တည်းကရှေ့တန်းကိုရောက်နေတာအခုသူတို့စစ်တက်တည်းအရင်စစ်ပန်းနေ
အရင်ကတော့တော်တော်စစ်ပန်နေသူတို့ရဲ့စစ်သားတွေအခုစစ်မြေပြင်မှာရှုံးနေရတဲ့အချက်လက်တွေကဒါတွေကြောင့်လည်းပါတယ်သူတို့စိတ်သက်ကြဆင်းမှုတွေကဒါတွေကြောင့်လည်းပါတယ်အဲ့တော့သူတို့စစ်တပ်ကအရင်စစ်ပန်နေအဲ့ဒါကြောင့်မလို့လေသူတို့အနေနဲ့နိုင်ငံရေးဒီလက်အရာအဖြေရှာမယ်ဆိုရက်ပုံစံမျိုးကိုဒီပေါ့နော်နောက်လျှောက်ကိုသူတို့ကြိုးစားနေတာဒါကလေးတန်းပြစ်တယ်ဒါဟုတ်ဟိုတစ်ဖက်ကလည်းသူတို့ရသလောက်ကြိုးစားနေတယ်ကျွန်တော်တို့တွေ့ရတယ်အဓိကတော့ဒီစစ်တပ်ကြီးတခုကစစ်ပန်နေသူတို့စီရေးဆွမ်းရလုံးဝကြဆင်းနေတာဖြစ်တဲ့အတွက်ခုနအချိန်တိုင်းငါတို့ပြန်တိုက်ရင်ရပါတယ်ဆိုရက်ဥစ္စာတခုကတော့ဟိုကျွန်တော်ထင်တယ်ဟိုအခုအချိန်လုံးဝကျွန်တော်တို့ဟိုပါတော့တော်လည်းရဲ့အချိန်တွေလုံးဝဟိုပါတော့ရက်တက်သွားမယ်ဆိုရင်တော့မှဒီစစ်တပ်ကိုပြန်လဲတိဆောက်ဖို့ကဆယ်စုနှစ်တခုလောက်အချိန်တခုလောက်ပြန်ပေးရအောင်ပေါ့နော်အဲ့တော့ဒါကြီးကလုံးဝမဖြစ်နိုင်တော့ဘူးလို့ပဲကျွန်တော်ကပြောချင်တယ်ဟုတ်ဟုတ်ကဲ့ခုနကပြောလို့အဲ့အခုကခုနကကျွန်တော်အဖွဲ့မှာပြောသလိုလေဒါကစားပါတယ်ဗျာစကခကတုတ်ခုလားလေးခုလားပဲပြောတမားတခုဗျာဆိုတော့အော့စရာကြီးလေတနေရာထဲမှာအလောက်အများကြီးဘုံချုံ6ရောက်တယ်လို့လေဆိုတော့အခုသူတို့အခုဗာလဲကျွန်တော်တို့ကျိုင်းတူ30တောင်ကြီးဟိုလာရှုပ်ပေါ့ဗျာပြန်ကိုကြရတယ်ဆိုဟိုဘက်ကဘယ်လိုအရေးယူမလဲမသိဘူးပေါ့နော်ဒါလည်းတွေးချင်နေရကျွန်တော်ညင်တွေးနေရပါဆိုတော့အခုချိန်မှာတက်မတော်သားဟောင်းတယောက်နေနေပေါ့ဗျာ။ CDN တက်မတော်ပေါ့ CDN တက်မတော်သားတယောက်နေနေဒီလက်ရှိတိုင်းမှာရှိနေတဲ့တက်မတော်သားတွေဘာပြောချင်လဲမလဲဆိုတဲ့တင်းတကအဲ့ဒါပြောပြတော့ကျွန်တော်ကတော့အခုချိန်မှာဟိုဒီလိုရှေ့မှာလေကျွန်တော်ဒီရပိုင်းမှာဆိုတောက်လျှောက်ဟိုအခုချိန်ဘယ်တဲ့ရဲမှာလဲစက်တက်ထဲကသူတွေကိုအချင်းချင်းဖုံးလို့လည်းမရတော့ပါဘူး။ဒီတရင်နေရာလေသူတို့စက်တက်ထဲမှာဟိုလုံးဝပြန့်ထန့်နေပြီနော်။ဒီတရင်စီးတဲ့မှုကိုသူလုံးဝဟိုမဖုံးကွယ်နိုင်ဘူး။အရင်တော့ဆိုရင်တော့သူတို့ဒီလိုတရင်နေဆိုတော့ဖုံးကွယ်မှုတွေများစွာလုပ်တယ်။တရင်တွေများစွာလုပ်တော့နေတယ်ဒါသူတို့ရဲ့ဟိုကိုနှိုက်ကောက်ကိုဒါကဟိုတမိုင်းဟိုတမိုင်းတွင်ပဲဖြစ်ရဲ့အဲ့တော့ပြီးတော့ဟိုဘယ်လိုပြောမလဲကျွန်တော်တို့ဟိုလုံးဝကိုလိန်လို့ညာလို့မရတဲ့ဟိုဖြစ်ရက်တစ်ခုဖြစ်သွားပြီပေါ့နော်အဲ့တော့ကျတော့ဒီလိုဖြစ်ရက်တွေဘောင်းများစွာကိုတို့ကြားလာတဲ့အချိန်မှာကျွန်တော်တို့ဒီစစ်တပ်ဘက်မှာလက်ရှိရှိနေတဲ့သူတွေအနေနဲ့ကတော့ဟိုပေါ့နော်ဟိုမိမိအနေနဲ့တော့လကောင်းပေါ့နော်ခေါင်းဆောင်တွေနေတော့အနေနဲ့တော့လကောင်းတရင်တမလိုက်ပေါ့နော်အဆိုင်ရာတော်လိုင်းတက်တည်နေပူပေါင်းပြီးတော့ပူပေါင်းသိမ့်ပြီလို့တော့ကျွန်တော်ကတော့ပြောချင်တယ်ဘာလို့လဲဒီအချိန်ဒီခါဟာပေါ့နော်ဟိုပူပေါင်းမယ်ဆိုလဲမိမိအတွက်နင့်နာစရာမရှိအကျိုးရုပ်စရာမရှိတဲ့အခြေအနေတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဟိုကျွန်တော်တို့သွေးကျွန်တော်တို့ကတော့အခုချိန်တော်လိုင်းတက်တွေတော်တော်များများကလည်းသွေးမြေချမှုအ ਨੇ ဆုံးနီးလန်းတွေကိုရွေးချယ်ကြတာပါ။မတိုက်ခင်ပါလေဒါတွေကိုပြောကြတယ်လက်နဲ့ချပါဒါတိုင်းသားအီအော်အီအေကိုတက်တွေဆိုလဲဒီလိုပဲစဉ်းစားကြတယ်ဒီလိုပဲပြောကြတာပဲပေါ့နော်အဲ့တော့ကျတော့တစ်ဖက်ကကျွန်တော်တို့ဟိုပြောဆိုစည်းရုံးမှုတွေကိုလက်ခံပြီးတော့ပေါ့နော်ပူးပေါင်းကြပါလို့ပဲကျွန်တော်ကတော့ပြောချင်တယ်ဘာလို့လဲဆိုတော့အခြေအနေတွေကိုတက်ထဲမှနေတဲ့သူဆိုရင်ကျွန်တော်တို့အပြင်ကပြောနေတဲ့သူတွေချက်ပို့ပြီးတော့တိပါတယ်။ဒါကျွန်တော်တို့ဆိုတာအခုချိန်မှာစစ်တပ်နဲ့စစ်တပ်ရဲ့အခြေအနေအလုံးစုံအားလုံးကိုဟိုကျွန်တော်တို့မသိပါဘူးပေါ့နော်ဟိုပြောမယ်ဆိုရင်ဒါကျွန်တော်တို့ရဲ့ဟိုဖျက်သေးကြီးတွေနောက်ပြီးတော့ကျွန်တော်တို့ရဲ့စုံစမ်းမှုတွေရာတချို့တချို့တော့အရာတွေကိုကျွန်တော်သိမယ်အထက်ကသူတွေရဲ့အခြေအနေကကိုယ့်ကိုပို့ပြီးတော့တည်တယ်ပါဘီပေါ့နော်အဲ့တော့ဆက်ပြီးတော့တောက်ခံနေလို့လေဘာမှမထူးတော့ဘူးဒီအချိန်မှာတက်ဆိုင်ရာနေရာကတော်လိုင်းတက်တည်နေပဲအများဆုံးပူးပေါင်းပြီးတော့လက်နဲ့ချလိုက်ပါလို့ကျွန်တော်တို့ဒီအချိန်မှာပြောချင်တာပဲဟုတ်